အဲ့ကျွန်တော်တို့ကသူလာပြီဆိုရင်လုံးဝငေးကြည့်ရတယ်သူနောက်ကိုလိုက်တဲ့စိုက်ကယ်လူငယ်များအချောများလေးအများကြီးအဲ့ဒီအချိန်မှာဂရာစူးစင်ဆိုင်ဆိုတဲ့ကျွန်တော်ကြောက်အဲ့ဒီအချိန်မှာရောက်ကြလုံးလို့ဘာလို့ပုံစံတဲ့အဲ့မျိုးနော်သူကရောက်ကြရေးစိတ်ဝင်စားအားအဲ့မှာရောက်ကြရေးသူ ကျွန်တော်တို့ဆောင်ခိုင်းတယ်အဲကျွန်တော်နေ့မှနေတွေ့တို့ဆောင်တယ်အခုလည်းယူကြည့်မှရှိတယ်ရှိတယ်အဲတွေ့ရတယ်အဲမတ်တရားပဲချစ်ကျိုးဝေးလေးသူတို့ချင်းနေနားထောင်ပါတယ်အဲ့ဒီထဲမှာတော့ကျွန်မတိတ်ဆုံးကတော့ခေါင်းလောင်းလေးတွေမိနေပြီပါပဲကျေးဇူးတင်ပါတယ်ဝတ်တိုင်းရွယ်ပိုင်းအားဖြင့်လည်းတိတ်ပြီးရောမကွာဘူးမကွာဘူးနော်မကျွန်တော ရဲ့အဆိုတော်လေးဖြစ်တယ်စီရဆိုသေးတာနော်အဲကျွန
မှာဆိုအလား recording လုပ်နော် link to view ပါလောပြီးတော့ပြင်လာပွဲပါရေးလည်းကြိုက်လားကိုနီတဲ့ကျွန်မရုပ်ရှင်နဲ့ဂီတဆိုတာလေသူကဟိုခေါင်းနဲ့ပန်းလို့ပဲ coin တစ်ခုထဲမှာတူတူတွဲသွားတာဆိုတော့လေကျွန်မကိုနီတာဟုတ်ကဲ့ပါဒါဘလို့အောင်မြင်မှုယူခဲ့တယ်ဗောတင်ပထမတော့ကတော့เนาะဟိုကင်မရာရှေ့မှာနေကြတဲ့လူတွေပါအဲကင်မရာရှေ့မှာနေကြတာဆိုတော့ talent စီပါเนาะ talent စီဖြစ်နေအရွယ်တွေလည်းရှိတဲ့အချိန်မှာဟောအသွန် consign နဲ့ကြိုးစားတာนี่นาวไมค์จ้ะรอจ้ะ2รอบสลบมันซ้อมဖြတ်ပြီးတော့တော့ကင်မရာနောက်ကိုရာတက်ကနီရှင်ဖြစ်ဖို့အတွက်ကိုယူတာပေါ့အဲ့တော့ကိုလက်ကအစောခဲ့တဲ့ originally သူကဓာတ်ပုံလို့ပကြီးလို့အခန့်ရှိတဲ့ခါကျတော့ DOP ဖြစ်နေပေါ့နော် photography platform ကြီးပေါ်မှာချီချပြီးတော့သွားတော့ကျမကတော့အစောခဲ့တဲ့ရုပ်ရှင်ကိုဒီ pre production ကနေရော concept ကနေစပြီးတော့မှာ screen ပေါ်ရောက်သွားတဲ့အထိကိုစိတ်ဝင်စားတာဖြစ်တယ်ကျမ producer လို့ဖြစ်သွားတော့အဲ့ကျမတို့နှစ်ယောက်စလုံးကဟို talents လေးဖြစ်ခဲ့တယ်လို့ပဲ technicians လေးဖြစ်ခဲ့တာပေါ့ technicians အဖြစ်နဲ့လည်းပဲကြိုးစားပြီးတော့ international practice တွေကိုသင်ယူလာခဲ့တာဖြစ်တဲ့အတွက်ကြောင့်ဒီနေ့လည်းထွက်တင်လုပ်မယ်မလားဟုတ်တယ်အဲ့တော့ဟို next generation ကိုပေါ့နော်ကျမတို့ lesson ကန်တာပေါ့ကန်တဲ့အခါကျတော့ဟိုဘာလဲ PVV CZ ပေါ့နော် pop prepare ရတာလေးနဲ့ပဲကျေနပ်တဲ့အုပ်စုလည်းရှိမှာပဲ creative industry ဆိုတာပင်လယ်ကြီးလိုပဲလေအဲသူ့နေရာနဲ့သူလည်းသူကျေနပ်တယ်လို့သူရှိမှာပဲပေါ့ဒါပေမဲ့ကျမတို့ကတော့ international practice ကိုသိတဲ့လူတွေပေါ့ now generation ကြလို့ရှင်ကဘာပေါ်မှာလက်တွဲပြီးတော့အလုံးလုံးနိုင်တဲ့လူတွေပေါ့အဲ့ဒါမျိုးဖြစ်ဖို့အတွက်ဆို intern program ထည့်တာတော့ဘာလို့ဒါမျိုးတွေအစကြိုးစားပြီးတော့လုပ်ပေးခဲ့ကြတာပေါ့ကျမတို့ဟို series เลยဆိုလဲအတူတူပဲရိုက်ခဲ့တာနေရလားအမှန်တရားဟဲ့ဆို2 season ဆောင်ရိုက်ရတယ်เนาะ justice ဆိုတာဟာကျွန်တော်ဒါအောင်လဲရိုက်ချင်ပါသေးတယ်နောက်တစ်ခုစဉ်းစားတာမမရကျွန်တော်ကပြောမယ်ဆိုရင်တော့ကျွန်တော်တို့ကဆိုလိုဖြစ်နေချိန်မြမတန်လဲဒီ TV ကိုစလွှင့်နေချိန်ပေါ့အမှမြမတန်အဖွဲ့ကနေပြီးကျွန်တော်တို့သချင်းတွေကိုခေါ်ပြီးတော့ရိုက်ပြီးလွှင့်တာပေါ့နော်အဲ့ချိန်မှာချစ်ကျိုးွေလေးပြန်ပေါ်နေတော့เนาะဆက်သချင်းကိုအလေအဘီရိုးပေါ့ကျွန်တော်ဆိုရာစတူဒီယိုထဲမှာသွားရိုက်ပြီးဘီရိုးအမရင်သွားရင်အမကိုပြောပြီးတော့ကျွန်တော်တရုတ်ဆောင်ခိုင်းတယ်အဲကျွန်တော်နေမှလည်းတွေ့တရုတ်ဆောင်တယ်အခုလည်း YouTube မှာရှိတယ်အဲတွေ့ရတယ်အဲအမတရားပဲချစ်ကျိုးွေလေးဟောကျွန်တော်တို့လူပြိုဘွားမှာဂီတာကိုလမ်းမီးမှာတင်းနေချိန်မှာဟိုမြောက်ဒီမြောက်ပေါ့ဒီဝိုင်းလောကတွေဝင်ဖို့ဆရာကျွန်တော်ရဲ့မြင်ဆရာဆိုးပိုင်ပေါ့နော်မောင်ညင်းချမ်းကိုဆိုးပိုင်နဲ့တွဲနေတဲ့ချိန်မှာသူကအရန် hot ဖြစ်နေပြီအဲဒီမှာကျွန်တော်တို့ကသူလာပြီဆိုလုံးဝငေးကြည့်ရသူ့နောက်ကိုလိုက်တဲ့ cycle လူငယ်များအချောများလည်းအများကြီးအဲဒီချိန်မှာ grass season ties နဲ့ကျွန်တော်တို့အဲဒီချိန်မှာရောက်ချလုံးလို့ဘာလို့ပုံစံပြအဲမျိုးနော်သူကရောက်ကြရစိတ်ဝင်စားအဲဒီမှာရောက်ကြရသူ crazy အဲဒီမှာဒါပေမဲ့ထွက်လာတဲ့ကားတွေတစ်ခုတစ်ခုကြည့်ချင်းအဖြစ်နေအဲဒီမှာအရန် active ဖြစ်တယ်ကွာနော်ပြောရဆိုတာပြတ်သားတယ်ဟောလိဝုဒ်ကမင်းမီတယောက်နဲ့တော်တူတယ်အဲ့လိုမျိုးဆိုကျွန်တော်တို့အဲ့မှာသူ crazy ဖြစ်ခဲ့ရနော်အဲ့မှာတဖြည်းဖြည်းဖြည်းနဲ့နီးစပ်လာပြီးတော့မှခင်သွားတဲ့အချိန်မှာပို့ပြီးစိတ်လက်ကိုတည်ရနော်အသက်အရွယ်ကြီးရင်လာတယ်အမြဖြစ်ချင်တော့အိမ်မက်များတူလာပါနော်အဲ့ဒါကြီးကလုံးဝကျေးဇူးတင်ပါတယ်ခရစ်လက်ကျော်ကိုလာကုနကရောင်းတင်နန်းပါလေဟိုအဓိကရိုးသုံးခုကိုတွေ့တာပါဒါရိုက်တာရဲ့ producer ရဲ့ DOP ရဲ့တွေ့ရအောင်ကျွန်တော်တိုင်းပြည်မှာ director of photography ဆို professional အသစ်ကိုရှာတာပဲ။ဟို manual တစ်ခါမှမဖတ်ဘဲနဲ့ကင်မရာကိုင်နေတဲ့လူတွေကိုအများကြီးတွေ့မှုပါတယ်။
camera ni macam ni le, kalau gula, tu leh ngaku tibi dua lusi, camera ni lu ni le duri le, tibu aje. Ari lumiu tu yang ni apa no, kalar ni, mian duri, mian cara ni mahu professional, pede di kalau gu DOP ni ni cuma pobi lo, tambo tara lisa ni, tu lah. Balu leh so cuma lo ASEAN mana, yoshu boleh tu aro le. Kadia cakap saya ni lo tu DOP suyar le, cuma lo dia mahu ดาร์เรียวเลยพี่เลยพี่เลยเราอยู่กันวะเนาะแล้วจะชิ้นไหนได้มาอ๋อดาร์เฟรดจะจ่ายชิ้นไหนมีอะไรชิ้นเดียวเนาะดาร์อินกรีซก็ดาร์ตัวเฟรดก็กูรายออฟมาเนี่ยตัวเฟรดก็นัดเอามาเลยจู่ๆเราคิดดูว่าโหตีขึ้นตีดีเลยเนาะ60 minutes stay ขึ้นแค่สักขึ้นเนี่ยนัดเอามาแล้วพี่ไปเลยไอ้เจ้ามาเราจะมาใจส่งเราคำลองนี้ดีมีอยู่ว่ะเนี่ยก็ชิ้นเดียวมาเลยโอเควันนี้好 好，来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